What is your sense? And the agu yoga pwe ma blaw thi nai ya le me lo myo man tha le bya. Well, the results have been coming in steadily. Pwe ya le dwe ga ro phi phi chin win la ni ba de. Chuma ru ga ro pi dang su lwat daw ma 85 ya gain nong law thi nai ya le me lo khan man tha ba de. Chuma ru ko ha ko a so ya phwe nai mu so yin a ne song 68 ya gain nong ya bo lo ba de. We are to be able to form a government on our own. Do you believe that the general တမန်တိုင်းပြည်ကိုကာလတရှည်ထိန်းချုပ်ထားတဲ့ဗိုလ်ချုပ်တွေကအစိုးရဖွဲ့ခွင့်ပြုလိမ့်မယ်လို့ထင်ပါလား Well they've been saying through လူလူရဲ့ဆန္ဒကိုလေးစားမယ်ရုပ်ောက်ပွဲရလက်ကိုအကောင့်ထဲပေါ်ပေးမယ်လို့အကြိမ်ကြိမ်ပြောထားခဲ့တာပဲလေ Because we've had false dawns ဘကွေကကိုယ်စီရလက်တုန်းကလည်းအတိမတ်မပြုဘဲထားခဲ့တယ်ဒေါ်စုကိုယ်တိုင်လည်းအကြိမ်ကြိမ်နေရင်အကြေချုပ်ချခံခဲ့ရတယ်အခုချိန်မှာရလက်ကိုသူတို့ဘက်ကလေးစားလိုက်နာမယ်လို့ဘာလို့ထင်ရတာလဲဗျ The times are different the people are different ခေတ်ကပြောင်းသွားခဲ့ပြီလေလူတွေလည်းပြောင်းသွားခဲ့ပြီလူတွေကနိုင်ငံရေးနိုးကြားမှုပိုရှိလာခဲ့ပြီရွေးကောက်ပွဲရလက်ကိုမလျော်မကန်လှုပ်ချင်တဲ့သူတွေရှိရင်လည်းလှုပ်ဖို့ပိုပြီးခက်ခဲသွားပါပြီ They are very much more alert to what is going on around them Broadly speaking do you believe ရွေးကောက်ပွဲဟာလှုပ်လက်ခဲ့တယ်မျှတခဲ့တယ်လို့ပြောနိုင်ပါလား Fair no မျှတလားဆိုရင်တော့မမျှတဘူးလို့ပြောရမယ်လှုပ်လက်သလားဆိုရင်တော့ရေဘူရပြောရရင်လှုပ်လက်တယ်လို့ပြောရပါမယ်တချို့နေရာတွေမှာချင်းချောက်မှုတွေရှိခဲ့ပါတယ်။တပ်မတော်သားတွေဟာသူတို့တပ်ဝန်းအတွင်းမှာပဲမဲပေးကြရတယ်။တခြားသူတွေနဲ့အတူမဲမပေးခဲ့ရပါဘူး။ဒီမိုကရေစီတိုးတက်ဖြစ်ပေါ်လာမှာကိုဗိုလ်ချုပ်ကြီးတွေကတားဆီးရင်လူထုကလက်မခံဘူးလို့ယုံကြည်နေတယ်ပေါ့။ No, I don't think they will stand for it, but သူတို့ဒီတိုင်းငင်းခံနေမှာမဟုတ်ပါဘူး။ဒါပေမဲ့သူတို့ဆန္ဒထုတ်ဖော်တဲ့အခါမှာအကြမ်းကြီးတွေမတုံအောင်ကျမတို့ဘက်ကကြိုးစားရမှာပေါ့။They stand without resorting to violence. Now under the constitution you are barred. ချေကဥပဒေအရကြည့်မယ်ဆိုရင်ဒေါန်ဆန်းစုကြည်ဟာသမရမဖြစ်နိုင်ပါဘူး။ဒါပေမဲ့ကိုရိုင်ကကြာတော့သမရအထက်မှာရှိနေမယ်လို့ပြောခဲ့တော့ဘာကိုဆိုလိုရလဲဆိုတာကိုအတိအကျပြောပြပါလား။ Well I'll make all the decisions for the president who ဆုံးဖြတ်ချက်အကုန်လုံးကိုကျမပဲလုပ်မှာပါ။59စာလုံးနဲ့ညီတဲ့သမရတယောက်ကိုကျမတို့ဘက်ကတင်ရမယ်ဆိုရင်ရတယ်တင်မယ်။ဒါပေမဲ့အဲ့ဒီအတွက်နဲ့တော့အာဏာရပါတီရဲ့ခေါင်းဆောင်တယောက်ဖြစ်တဲ့ကျမကဆုံးဖြတ်ချက်အကုန်လုံးမလုပ်ရတော့ဘူးလို့တော့ဖြစ်မသွားနိုင်ပါဘူး။ Startlingly သမရရဲ့အထက်မှာဒေါန်ဆန်းစုကြည်ရှိနေမယ်လို့ပွင့်ပွင့်လင်းလင်းကြီးပြောလိုက်တဲ့အချက်ကဗိုလ်ချုပ်ကြီးတွေကိုစိုးရိမ်စိတ်ပိုမတော်စေနိုင်ဘူး Well I don't know whether it's starting to believe အစိုးရကောင်တစ်ခုဟာပွင့်လင်းမြင်သာပြီးတာဝန်ခံမှုရှိရမယ်လို့ယုံကြည်ပါတယ်အဲ့ဒီလိုအစိုးရမျိုးလူထုကမျှော်လင့်နေတာစဲစုနှစ်ပေါင်းများစွာရှိပါပြီလူထုကိုပွင့်ပွင့်လင်းလင်းချပြတာအကောင်းဆုံးပဲလို့ကျွန်မယုံကြည်ပါတယ် One of the threats which this country has faced in recent times. ဒီတိုင်းပြည်မှာမကြသေးခင်ကကြုံခဲ့ရတာတွေရှိပါတယ်။အစွန်းရောက်ဖုန်းတော်ကြီးတို့ရဲ့အမုန်းပွားရေးလှုံ့ဆော်ချက်တွေရှိခဲ့တယ်။အဲ့ဒီအပေါ်မှာရောဘလောက်အထိစိုးရိမ်မှုတွေရှိပါလဲဗျ။ I think we should all be concerned about hate. The proliferation. မုန်းစရာထန်ချီတာတခုရဲတယ်မဟုတ်ပါဘူး။မုန်းတရားနဲ့ဆိုင်းနာရီအားလုံးကိုကျမတို့စိုးရိမ်တင်ပါတယ်။အမုန်းတရားဟာအကြမ်းဖက်မှုတွေကိုဖြစ်စေတဲ့အတွက်အမုန်းတရားကြောင့်လူမှုဘဝတွေပျက်စီးရတဲ့တာရကတွေရှိခဲ့တယ်။ဒီနေရာမှာလည်းကျမတို့ပြည်သူတွေဟာနားလည်မှုရှိကြပါတယ်။အမုန်းတရားတွေမထားဖို့သူတို့ကိုတည်တည်ချာချာရှင်းပြရင်သူတို့နားလည်ကြပါတယ်။ကျမတို့နိုင်ငံဟာဗုဒ္ဓဘာသာအများစုနေထိုင်ရာနေရာဖြစ်တယ်ဆိုရင်သွားရမယ့်လမ်းကြောင်းဟာမေတ္တာလမ်းကြောင်းပဲဖြစ်တယ်ဆိုတာကိုရှင်းပြရင်နားလည်လက်ခံပါမယ်။ We are predominantly Buddhist country. We should go the way of loving kindness. I spoke to a woman here in Yangon yesterday who was very ကျွန်တော်မနေ့ကပဲတွေ့ခဲ့တဲ့မွတ်စလင်အမျိုးသမီးတယောက်ကသူတို့ခွဲခြားဆက်ဆံခံရတာကိုရပ်တန့်အောင်ဒေါန်ဆန်းစုကြည်ကလှုပ်ပေးနိုင်မဲ့သူလို့ယုံကြည်တဲ့အကြောင်းပြောပါတယ်သူတို့တွေအတွက်စိတ်သက်သာရာရအောင်တခုခုလှုပ်ပေးနိုင်မှာလား What I have to say ကျွန်မသူတို့ကိုပြောနိုင်တာကတော့ဒီကိစ္စကတိတ်တော့လွယ်တဲ့ကိစ္စမဟုတ်ဘူးဆိုတာသူတို့သဘောပေါက်ထားဖို့လိုပါတယ်ခွဲခြားတတ်တဲ့စိတ်တို့အမုန်းတရားတို့ဆိုတာနေချင်းညချင်းပျောက်သွားဖို့မလွယ်ပါဘူးကျွန်မတို့အားလုံးပူးပေါင်းလှုပ်ဆောင်ရမယ်ကျမကတော့ယုံကြည်ပါတယ်ဒီတိုင်းပြည်ကလူအများစုဟာငြိမ်းချမ်းရေးညီညွတ်ရေးကိုလိုချင်ကြတယ်မုန်းတီးမှုကြောက်ရွံ့မှုတွေနဲ့မနေချင်ကြဘူးဆိုတာကိုကျမကတော့ယုံကြည်ပါတယ် So those who have been ဒါဆိုရင်ဘေးဖယ်ခြင်းခံထားရတဲ့လူမျိုးစုတွေအုပ်စုတွေအတွက်ဒေါန်ဆန်းစုကြည်ကကာကွယ်စောင့်ရှောက်ပေးသွားမယ်ပေါ့ I will protect ကျမဒီတိုင်းပြည်ရင်းကလူတိုင်းကိုကာကွယ်စောင့်ရှောက်ပေးသွားပါမယ်ဒါဟာအစိုးရတရရဲ့တာဝန်ပဲအစိုးရကောင်တရဟာသူ့တိုင်းပြည်ရင်းကလူတိုင်းကိုဥပဒေနဲ့အညီကာကွယ်စောင့်ရှောက်ပေးသွားရမှာပါကိုချင်းကဒေါန်ဆန်းစုကြည်အတွက်ပျော်ရွှင်နေတဲ့အချိန်လား I won't say that because အလူကြီးတော့ကျမမပြောချင်ပါဘူးကျမတို့ရီမန်းချက်ကိုမှမရောက်သေးပဲအခုအချိန်ဟာလမ်းရဲ့အစပဲရှိသေးတယ်ကျမတို့ကဂိတ်တကားဝမှာပဲရှိသေးတယ်လူစရာတွေအများကြီးရှိသေးတယ်လူတွေဟာစိတ်ချယုံကြည်ပြီးပျော်ပွဲခံနိုင်မှုအတွက်အများကြီးလှုပ်ဖို့လိုပါသေးတယ် Dossi thank you very very much Not at all thank you for thank you